အဲ့တော့ကျွန်တော်ဒီနေ့ချက်ချက်အစီအစဉ်မှာလင်းနဲ့အတူအားလုံးလည်းသိကျင်နေမယ်ဆိုတဲ့အကြောင်းအရာလေးပေါ့နော်အဲ့အကြောင်းအရာလေးဆွေးနွေးကြည့်မယ်ဆိုပြီးတော့စဉ်းစားထားတယ် social media ဒီလိုမျိုး Facebook ပေါ်မှာမှာ harassment လောက်တာပေါ့နော်အဲ့လို sexual harassment ပုံစံမျိုးတွေဒီနောက်ပိုင်းမှာကြုံလာတာပေါ့နော် main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ် LGBT အတိုင်းဝိုင်းပဲဖြစ်ဖြစ်နော်အဲ့လိုမျိုးလေဒီ harassment လောက်တာမျိုးတွေအဲ့ဒါမျိုးတွေကကြတော့တချို့ကြတော့ဟိုပေါ်ပေါ်တင်တင်နေလောက်လာမျိုးအဲ့ဒါမျိုးကြီးကြာသူတို့ကိုလေထိထိရောက်အဲ့လိုမျိုးပြန်ပြီးတော့အပြစ်ပေးတဲ့အကြောင်းအရာလေးတွေရှိစေချင်တာပေါ့နော်အဲ့ဒါမျိုးလေးရှိစေချင်တာဆိုတော့ကျွန်တော်အတွေ့အကြုံလေးတွေရဲ့နောက်ပြီးတော့အဲ့ဒါလေးတွေကိုကျွန်တော်ဘယ်လိုမျိုးအကောင်းဆုံးကြော်ဖြတ်မလဲပေါ့အဲ့ဒါလေးဆွေးနွေးချင်ပါတယ်လို့ခါလေးကြတော့လေဟုတ်တယ်ကိုလေဒီကတော့ဒီထဲမှာကလင်းရောမကြုံဘူးလားဆိုလင်းလည်းကြုံဘူးတယ်အဲ့တော့ဒါမျိုးတွေဆိုတဲ့အခါမှာဘာပြောသွေးနဲ့ကိုသားနဲ့ကိုရှိတဲ့လူတိုင်းကတော့အနည်းနဲ့များတော့ကြုံမှုမှာပဲပေါ့နော်အဲ့တော့ကြုံလာခဲ့ရင်လည်းဘယ်လိုဖြေရှင်းကြမှာလဲအဲ့တော့ဒီလိုမျိုးဒါတွေဘယ်လိုကာကွယ်မယ်ဆိုတာအထက်ဖြေရှင်းတာဘယ်ပြဿနာတခုမဆိုရင်ဆိုင်ဖြေရှင်းလိုက်တာထိတ်တက်ရေရှင်းလိုက်တာအကောင်းဆုံးပဲလို့လင်ရတော့ထင်တယ်ပေါ့နော်အဲ့လေဆွေးနွေးကြတာပေါ့ဆွေးနွေးကြတာပေါ့အဲ့တော့ပထမဆုံးတွေးမိတာလေဒီလိုကိစ္စတွေဖြစ်တဲ့အခါမှာခုနပိုင်းတော့အတွေးမြင်နေအတွေးခေါ်တွေကျေပြန့်လာတယ်အဲ့လိုဖြစ်ဟိုးရင်ရဆိုလို့ရှိရင်နင့်နာတဲ့သူပဲလူတွေကလေဘာလို့အဲ့လိုမှားခဲ့တာလဲဘာလို့လောက်တာလဲဆိုပြီးတွေးပေမယ့်ခုနပိုင်းတော့အဲ့လိုမဟုတ်တော့ဘူးเนาะနင့်နာသူဘက်ကကာကွယ်ပြီးတော့ဒီကိစ္စကိုဟိုစပြီးကျူးလွန်တဲ့သူပဲလူတွေကအဲသူဒီသားအပြစ်ရှိတဲ့သူလို့တွေးလာကြတယ်ဆိုတော့เนาะအဲ့ဒါမျိုးလေအခုများလာပါတယ်ဒီကတော့လေဒါအကုန်လုံးကနိုင်ငံတကာအတွေ့အကြုံတွေရောဒါအကုန်လုံးကခု Facebook ဆိုတာကလည်းဒါကဘာကြီးကိုနီးဆုံးနဲ့ကြည့်လို့ရတဲ့အရာတွေဆိုတဲ့အခါကျတော့အလုံးကနားလည်ပေးလာတတ်ကြတာပါအဲ့လိုမျိုးတော့လင်းကတော့ထင်ပါတယ်ဟုတ်တယ်เนาะအဲ့တော့လင်းအနေနဲ့လေတကယ်လို့များအဲ့လိုကြုံတွေ့ခဲ့အများစုကတော့ဒီလိုကိစ္စတွေမှာခံရသူအများစုကမိန်းကလေးတွေပါမိန်းကလေးကြတာရှက်တယ်ကြောက်တယ်နောက်တစ်ခုဆက်တွေးမိတာဆိုကိုယ်နိုင်ငံရဲ့ကာချာကာချာပေါ်လဲမူတည်မယ်တိလာအဲ့ဒါပေါ်မူတည်ပြီးတော့အဲ့လိုကြောက်ရွံ့တတ်ကြတယ်ရှက်နေတတ်ကြတယ်ဒီကိစ္စကိုဖွင့်မပြောရဲကြအောင်ဆိုတော့လင်းအဲ့ဒီအပေါ်မှာအမြင်လေးပေါ့အဲတချို့ဆိုလဲပညာပေးဇာလန်လေးတွေလည်းအများကြီးရှိတယ်တကယ်လက်ပညာပေးဇာလန်ရိုက်ပြီဆိုတော့လည်းအပြင်မှာလက်တွေ့ကြကြတယ်ရှိခဲ့လို့ဒါပညာပေးဇာလန်ဒါအောင် inspiration ယူပြီးရိုက်ရတယ်လို့လင်းကတော့ထင်တယ်ပြီးတော့နောက်တစ်ခုကကျတော့အမျိုးသမီးလေးတွေကျတော့အချက်အချောက်ကြီးတယ်ဒီဆက်ကိစ္စဆိုတာကဒါလူသားတိုင်းကြုံတွေ့နေရတဲ့ကိစ္စတစ်ခုပါပဲဒါပေမဲ့ဒါကိုစတင်ချိုးဖောက်တဲ့သူကိုချင်းသိခါချိုးဖောက်တယ်လို့ပြောလို့ရတာပေါ့နော်ဒါလူချိုးဖောက်တဲ့သူတွေကျတော့ဒါတကယ်တမ်းတွေးချင်တော့ဒါဟိုခံရတဲ့သူကရှက်ဖို့ကောင်းမိမယ်ပြုတ်လုံးလက်တဲ့သူကဒါတကယ်တမ်းကျတော့ရှက်ဖို့ကောင်းတယ်လို့လင်းရတော့မြင်တယ်ပေါ့နော်အဲဒါခါကျရင်ငွေညစ်တာမျိုးတွေရှိတယ်အဲဒါခါတလေကျရင်လည်းဒါမျိုးမင်းအရှက်ကိုခွဲလိုက်မယ်ငါရှိလာမလားမလာလို့ရှင်တချို့အမျိုးတွေကြုံလဲကြုံမှုပါတယ်ကြားလဲကြားမှုပါတယ်အပြင်လောကတွေမှာလည်းမြင်မှုပါတယ်ပေါ့နော်ချို့ကြတော့လေယုံတာဟုတ်ကဲ့ဒါကအပြစ်ပြောလို့မရဘူးလေဒါတယောက်နဲ့တယောက်ကချစ်ချွမ်းဝင်လာကြပြီဆိုရင်ယုံကြည်မှုသည်နံပါတ်1နဲ့သွားကြတာဆိုတော့ချစ်ချွမ်းဝင်လာကြပြီဆိုရင်တစ်ခါလေးဆိုင်အပြစ်မမြင်တတ်တော့သိတဲ့ယုံနေတဲ့သူကြတော့လေဒါဟုတ်main နဲ့ဘယ်လိုပြောမလဲရုပ်ပြအနေနဲ့ယူပြီးတော့မင်းလာမလားမင်းမလာဆိုတချို့တွေကကြောက်လန့်ပြီးတော့ဒီပုံတွေရောက်มาဒီလိုမျိုး social media ပေါ်တက်သွားมาကြောက်လန့်ပြီးတော့ကို့ဘဝကြီးကိုအဆုံးရှုံးခံလိုက်တာမျိုးကို့ဘဝကြီးကိုရေစုံအမျိုးခံလိုက်တာမျိုးပို့ပြီးတော့လမ်းမကိုရောက်သွားစေတဲ့ဟာမျိုးရှိတဲ့အခါကျရင်ဘသူတွေရင်ချိုးရလဲဆိုတော့မိသားစုတွေရင်နာရတာပဲကိုဗာလေမြင်းနေတွေ့နေကြအရာတွေဆိုကို့အတွက်ကတော့မတူးဆိုင်မှာ main ကလေးတွေအတွက်ကြတော့တကယ်တမ်းကြတော့အချက်အချောက်ကြီးတဲ့သူဒါအောင်အားနဲ့ချက်ဆိုယူပြီးတော့သူကဒါကိုချုပ်ကင်ပြီးတော့ဒါငွေညစ်ချင်တာမျိုးသူ့ဘဝကိုထပ်ပြီးတော့ရောင်းစားချင်တာမျိုးလုတ်တက်တယ်အဲ့အတွက်ကြောင့်တကယ်လို့ main ကလေးတွေပဲကြုံတွေ့လာကြုံတွေ့လာကို့ LGBT တွေမှာပဲကြုံတွေ့လာကြုံတွေ့လာဒါတူးဆိုင်တဲ့ကိစ္စမဟုတ်တဲ့အတွက်ကြောင့် don't care ဟုတ်ကဲ့ဒါတွေဆိုရင်ရှိကောင်းရှိမှာပေါ့နော်လင်းတို့ဆိုလည်းတစ်ခါတလေအဓိကတော့လင်းကအပြင်မာတွေပါတွေးဖို့ချိန်နေပါလေလုံးဝမသွားနဲ့ဟုတ်ကဲ့အဲ့ဆိုတော့ကိုနဲ့တစ်ခါမှမမြင်ဘူးမတွေ့ဘူးတဲ့သူတယောက်ကတော့အဲ့ဒါတော့မယုံစေချင်ဘူးပေါ့နော်အဗီဒီယိုကောလည်းကြည့်လိုက်တာပြဿနာမရှိပင်မဲ့လူကိုယ်တိုင်သွားတဲ့အခါမှာဆေးကတ်ထားမှာလားဟုတ်တယ်အခုကြည့်ရပြီးတော့ကိုကို something တစ်ခုခုလုပ်ပြီးတော့ကိုရှိရာပစ္စည်းတွေကိုယူမှာလားလူရဲ့စိတ်ဆိုတာမပြောနိုင်ဘူးကောင်းတဲ့သူလည်းရှိတယ်ကိုကိုယုံမှချင်တဲ့သူလည်းရှိတယ်ကိုကိုရုပ်မှချင်းတဲ့လူကတဆင့်ခိုင်းထားတဲ့သူလည်းရှိတယ်ဆိုတဲ့အခါကျတော့ဒါတွေကအမျိုးမျိုးတွေးလို့ရတယ်ပေါ့နော်အဲ့ဒီတော့ကြောင့်လင်းကတော့လင်းလဲဖြစ်ဘူးလားဆိုလင်းတော့တိတ်မဖြစ်ဟိုဘယ်လိုပြောမလဲအရှက်အကြောက်ကြီးတယ်ဆိုတာလင်းယူလင်းသိထားတဲ့အရှက်အကြောက်ဆိုတာကဒီသူများကိုကိုချင်းကိုချင်းတိတ်ခါပေါ့နော်အခိုးထက်တာဝက်ထက်တာသူများကိုဂုံတိတ်ခါညှို့နှဲအောင်ပြောဆိုဆက်ဆံတာတွေပြီးတော့သူများပစ္စည်းခိုးတာတွေသူများစီးပွားပြက်အောင်သူများအချိုးစီးပွားပြက်အောင်လုပ်ရမှာဒါတကယ်တမ်းကြရင်တော့မကောင်းတဲ့သူတယောက်လူယုံမှတယောက်လို့ပဲလင်းရခံယူထားတာဆိုတော့ဒါကတော့လူပုထုဇဉ်လူသားတိုင်းဖြစ်ပျက်ကြုံတွေ့နေရတဲ့အရာတစ်ခုဖြစ်တဲ့အတွက်ကြောင့်ဒါမျိုးဖြစ်လာရင်လည်းတိစီတွက်ချမ်းတဲ့လူတွေနဲ့ရှင်းဆိုင်ပြရှင်းမှာသူတို့ပြောလဲအစ်စစ်အစ်စုတ်ကထုတ်ခဲ့မြန်မာပြည်မှာ Facebook မှာဒါမျိုးတင်နေဆိုတာနှစ်ရက်အပြင်လူပုံမသိဘူးဟုတ်ကဲ့ဘယ်နှစ်ရက်လဲတစ်ပတ်လား10ရက်လားဟုတ်တယ်
တကယ် international မှာတကယ်နာမည်ကြီး celebrity တွေတောင်မှ Twitter တို့ဘာလို့မှတောင်ဒါမျိုးတွေမြင်နေတွေ့နေရတဲ့ဟာတွေအများကြီးဆိုတော့အကောင်းဆုံးခွန်အားတွေနဲ့ဖြတ်သန်းမှာလို့အကြံပေးစင်ပါတယ်ဟုတ်တယ်အဲ့တော့အခုခေတ်မှာကဟို Facebook တွေမဟုတ်ဘူးတခြားသောဟို social media platform မျိုးစုံကနေပြီးတော့ group တွေနဲ့ main ကလေးတွေကိုဟုတ်တာရောမဟုတ်တာရောဟုတ်သည်ဖြစ်စီအောင်ဒါသည်ဒီလူတို့တယောက်ရဲ့ခွင့်ပြုချက်မရှိပဲနဲ့ဒါမျိုးကသုံးခွင့်လည်းမရှိဘူးတင်ခွင့်လည်းမရှိဘူးဆိုတော့ဒီအချက်တွေဒီလုပ်တဲ့သူတွေကရှက်ရမှာပါနံပါတ်1တစ်ချက်နောက်တစ်ခုကဟို main ကလေးအနေနဲ့လည်းပြောချင်တာမှားချင်တာတော့လေအယုံမလဲဖို့အရေးကြီးရယ်ပေါ့နော်ကိုဘလောက်ပဲချစ်ရတဲ့သူဖြစ်နေပြီစီတချို့တွေကြတော့လေနောက်ွယ်မှာဘာတွေတွေးနေလဲနောက်တစ်ခုကဟုတ်ပြီ तू ကသူသူကနေပြောဝေမျှတာမျိုးမဟုတ်ပေမဲ့အခုခေတ်ကနှီးပညာရဲ့တအားတိုးတက်တယ်။တစ်ဆင့်ပြန့်ပွားသွားတဲ့အချိန်မှာလေကို့အဆက်ခွဲခြင်းနဲ့စိတ်ငွေညှစ်ခြင်းနဲ့စိတ်ချိန်ချောက်ခြင်းနဲ့စိတ်တည်နေ။ဒါမျိုးကြုံတွေ့ရတဲ့အခါမှာဟုတ်ပြီဒါဒီလင်းပြောသလိုပေါ့စိတ်ခံစားချက်တစ်ခုကြောင့်ချစ်တဲ့စိတ်ကြောင့်တော့လကောင်ဒီလိုအကြောင်းအရာတွေကြောင့်မလို့ကြုံတွေ့ခဲ့ရရင်တောင်မှပဲကြောက်စရာမလိုပါဘူးရှက်စရာမလိုပါဘူး။အရေးဝန်းနဲ့ကိုယ့်ရဲ့အခက်ခဲကိုအကုန်လုံးသိအောင်ပြောရမယ်အကုန်လုံးဆိုကိုယုံကြည်ရတဲ့သူတွေပေါ့အဲ့ဒီကနေတစ်ဆင့်လင်းခွနာပြောတယ်ဤပညာတက်ကြွတဲ့သူကနေတစ်ဆင့်ဘလို့အကူအညီလုံးလို့ရမလဲဘလို့မျိုးဒီကိစ္စကိုဖြေရှင်းလို့ရမလဲနားလေတဲ့သူတွေနဲ့တိုင်ပင်ရမယ်အဲ့လိုမျိုးဆိုတဲ့ခါကြရင်တော့ဒါရှက်စရာမလိုပါဘူးဒါကပုထုဇဉ်လူသားတယောက်ဖြစ်လာပြီဆိုရင်တော့ဒါဖြစ်လာပြီဆိုရင်တော့အကောင်းဆုံးချော့ဖြတ်တာအကောင်းဆုံးပဲဘဝကိုအရှုံးပေးပြီးဆူဆိုက်လုပ်သွားတာမျိုးကိုဘဝကြီးကိုနှင်းမွန်းခံပြီးသူတို့ရဲ့စကားကိုယုံကြည်ပြီးတော့သူတို့ခိုင်းသမျှကိုလိုက်လုံနေရအောင်ဟုတ်ကဲ့အဲ့လောက်ထိညံမတိမ်သင့်ဘူးလို့ပြောချင်ပါတယ်ဟုတ်ပါတယ်နောက်ဒီခေတ်ကြီးမှာကဟိုဘသူမှယုံလို့ရတဲ့ခင်မဟုတ်ဘူးเนาะအကုန်လုံးကလေဘသူမှမယုံနဲ့ဆိုတော့လူတိုင်းကိုမယုံတင်ကမျက်လုံးနဲ့မျက်စိနဲ့လိုက်ကြည့်ခိုင်းတာတော့မဟုတ်ဘူးပေါ့လူတိုင်းကလေတတိနေနေရမယ်စာများဖတ်ရမယ်เนาะဘုဒ္ဓတာများလေ့လာရမယ်အဲ့ဒါအရေးကြီးတယ်เนาะဆိုတော့ကိုယ့်ရဲ့ခေါင်းထဲမှာလေအဲ့လိုမျိုးဟိုဒီအတွေးအခေါ်တွေเนาะအဲ့လိုမျိုးလေးလေနောက်တကယ်ဘုဒ္ဓတာရရအကြောင်းအရာတွေကိုကိုကသိထားတဲ့အတွက်ကြောင့်ကို့မှာစင်ကျင်နှုံတရားဆိုတာရှိတာလေနောက်ပြီးတော့ဘာဖြစ်ရင်ဘာလုပ်ရမလဲအဲ့ခါကျရင်ဘယ်လိုဖြေရှင်းမလဲဆိုရင်နီးမှန်လမ်းမှန်ကိုသိလာအောင်ဆိုတော့ plan လေးပါပို့ချိုးသွင်းမိတာဟုတ်တယ်အဲ့အတွက်ကြောင့်လေဘုဒ္ဓတာတွေရအောင်လေကို့အနေနဲ့လေဟိုစာဖတ်တာမှမဟုတ်ဘူးလင်းဆိုအများနဲ့ပြောရကွာ listening mind မှာကွာဒါ YouTube အရင်နားထောင်တာအဲ့လိုမျိုးနားထောင်လို့ရတယ်ဟုတ်တယ်တကယ်ဟိုတဘာကြီးပညာရှင်ကြီးတွေပြောတဲ့စကားတွေဆိုလူတိုင်း Facebook သုံးနိုင်နေရတယ်လीနော်အဲ့ Facebook ကနေပြီးတော့အသိပညာရတဲ့ video လေးတွေအကြောင်းအရာလေးတွေကိုနားထောင်မယ်ဖတ်မယ်ရှုမယ်လေ့လာမယ်အဲ့ဒါမျိုးလေးတွေကလူတိုင်းရှိသင့်တယ်အဲ့ဟာမှလည်းအတွေးခေါ်ကောင်းနေရမယ်ဟိုမှန်ကန်တဲ့နည်းလမ်းကိုတွေးနိုင်မယ်ဆုံးဖြတ်ချက်မှလည်းဆိုတော့မှန်ကန်ဆုံးဖြတ်နိုင်မယ်လို့ဇင်းထင်ပါတယ်နော်ဟုတ်ပါတယ်ကဲအဲ့တော့တကယ်ဟိုတိထားတဲ့နဲ့အရင်ကမှလည်းရှိနေတဲ့အကြောင်းအရာလေးလို့ယုံကြည်ပါရတယ်။အဲ့တော့တိထားတဲ့သူတွေကလည်းမိဘတွေအနေနဲ့လည်းပေါ့နော်ကိုသားသမီးအကြောင်းတွေးခဲ့ရင်လည်းကိုလည်းဟိုအပြစ်တင်မနေဘဲနဲ့တူတူဖြေရှင်းမှုမိဘတွေကထပ်လာပြီးတော့အကြံပေးချင်ပါတယ်။ဟုတ်ကဲ့ပါရှင်။